ိုင်းနိုင်ငံမှာကလေးငယ်များစွာဘတ်စကားထဲမှာမီးလောင်သေဆုံးခဲ့ရတဲ့ဖြစ်ရပ်အတွက်ရှင်မောင်းတဲ့ကားကုမ္ပဏီကိုဥဖွင့်ထားပါတယ်။အောက်တိုဘာ1ရက်နေ့မွန်လွယ်ပိုင်းကထိုင်းနိုင်ငံဥတိုင်းဌာနပြည်နယ်ကဘန်ကောက်ကိုဒီအနေမှတ်တမ်းယူခီးစဉ်ထွက်လာတဲ့ကျောင်းဘတ်စကားတစ်စီးမီးလောင်ပေါက်ကွဲမှုကြောင့်လူ23ဦးသေဆုံးခဲ့တဲ့ဖြစ်ရပ်ဆိုးကြီးနဲ့ရင်ဆိုင်ခဲ့ရပြီးထိုင်းရဲ့တစ်ဖက်ကနေပြီးတော့ရှင်မောင်းတဲ့ဘတ်စကားကုမ္ပဏီကိုပေါ်ဆမှုနဲ့အမှုဖွင့်လိုက်ပါတယ်။ဒီဘတ်စကားဟာဆရာဆရာမ6ဦးနဲ့ကျောင်းသား39ယောက်ကိုတင်ဆောင်လာပြီးရှေးဝေးပေါက်တဲ့အချိန်မှာထိန်းနမတိုင်သိမ်းမရဖြစ်ချိန်ကားတစ်စီးနဲ့ဝန်တိုက်ခဲ့ပါတယ်။အဲဒီနောက်လမ်းဘေးကွန်ကရစ်အရန်တားနဲ့ထပ်မံဆောင်မိရကနေရုတ်တရက်လှေမြန်စွာမီးလောင်ပေါက်ကွဲမှုတွေဖြစ်ခဲ့လို့ဆီယာမ3ဦးအပါအဝင်စုစုပေါင်း23ဦးသေဆုံးခဲ့ရပါတယ်။လူမှုကွန်ရက်ပေါ်ကဗီဒီယိုတွေမှာရေမောက်ဟာမီးလောင်သောဘေးနားကားတွေစီမီးသက်ဆေးမှုတွေယူပြီးနှိမ့်သက်ဖို့ကြိုးစားတာမြင်ရတယ်လို့ရင်ပြင်ဘက်အလဲပိုင်းနားကအေးပေါ်တကားပေါက်ဖွင့်ကိုလည်းကြိုးစားခဲ့တာမြင်ရပါတယ်။ဒါပေမဲ့၈ချိန်၉ချိန်ထိပေါက်ကွဲလွန်ကျွမှုမြန်ဆန်လွန်းတဲ့အတွက်ကယ်ဆယ်ရေးတစ်ဖက်တွေကကဲထုတ်ပေမဲ့သေဆုံးမှုများပြားခဲ့ပြီးလက်ရှိချိန်ထိကလေး၃ယောက်ကိုတော့ဆေးရုံတင်ကုသနေရဆဲဖြစ်က၂ယောက်ကစိုးရိမ်ရတဲ့အဆင်မှရှိပါတယ်။နောက်တစ်ယောက်ကတော့9နှစ်ရွယ်မင်းကလေးဖြစ်ပြီးမျက်နှာမီးလောင်ခဲ့လို့မျက်လုံးမကွယ်စေဖို့အစွမ်းကုန်ကြိုးစားကုသနေရပါတယ်။ရှင်မောင်းဟာမိမိနိုင်တော့ပဲပေါက်ွယ်ချင်းနိုင်တော်ကြပြောက်သွားပြီးဖုန်းပိတ်ထားတယ်လို့ဒေသတွင်းသတင်းတွေကဖော်ပြခဲ့တယ်လို့နေ့နေ့ပိုင်းမှာတော့ကိုရာရဲစခန်းကိုလာရောက်ဖမ်းခံခဲ့ပါတယ်။စုံစမ်းစစ်ဆေးမှုတွေပြုလုပ်နေရမှာဒီဘတ်စကားဟာဂက်စိုး6လုံးသာအများဆုံးတင်ဆောင်ခွင့်ပြုထားပေမဲ့17လုံးထိတင်ဆောင်လာကြောင်းရှင်မောင်းဟာအရှိန်မထိန်နိုင်ခြင်းကြတဲ့ကားကိုချက်ချင်းရပ်တန့်နိုင်ဖို့ကြိုးစားမှုမလုပ်ခဲ့တယ်လို့အရေးပေါ်တကားဟာလည်းခွင့်နိုင်တဲ့အနေအထားမှာရှိနေခဲ့ကြောင်းလွယ်လင်းတကူဖွင့်ရမရချက်တွေထဲမှာကြသွားခြင်းရှိမရှိရှင်းလင်းစွာတော့မသိရပါဘူး။မှန်တကားတွေကိုအရေးပေါ်ထုတ်ဖွင့်နေတဲ့ကိရိယာတွေထားရှိတာလည်းမတွေ့ရလို့ကားကုမ္ပဏီနဲ့ရှင်မောင်းကိုပေါ်ဆောင်မှုနဲ့အမှုဖွင့်လိုက်ကြောင်းထုတ်ပြန်သွားပါလိမ့်။ရေပိုင်ဆိုင်တဲ့ကုမ္ပဏီတထေးကတော့သူ့ကားကိုတတ်မှတ်ချက်အတိုင်းတစ်နှစ်ကို2ချိန်စစ်ဆေးမှုအောင်မြင်ခဲ့တယ်လို့ဂက်စိုးတွေလည်းအရေးအသွေးပြင်မိခဲ့ပါလေလို့ထုတ်ပြန်ပြောကြားထားပါလိမ့်။ထိုင်းကုန်လပ်ပို့ဆောင်ရေးဝန်ကြီးဌာနကတော့ထိုင်းမှာရှိသမျှကက်စတောင်းရည်နေရစနစ်ကိုပြန်လည်စစ်ဆေးပြီးအစ်စ်မြင့်တင်မှုတွေလုံဆောင်သွားမယ်လို့ကြေညာထားပါတယ်။ကျောင်းသားလေးပေါင်း23ဦးသေဆုံးခဲ့တဲ့ဒီဖြစ်စဉ်မှာတော့ထိုင်းဝန်ကြီးချုပ်ကိုယ်တိုင်စင်ကောဝန်နဲ့ပူးပြီးတော့မျက်ရည်ချခဲ့တယ်လို့သိရပါတယ်။